အဲ့မှာမစက်ခုပါမယ်နေရာလေးရတော့အတိအခမ်းမမြောက်ပေါ့နော်ဒီမိဘမက်ကလေးတို့စောက်ရှောက်တဲ့မာသာအနေနဲ့ပါမှာဆိုတာလေအဲ့ဒါအဖေတော့ဟောပါပေါ့ဆန္ဒအနေနဲ့ကြတော့အတိပြီးတော့မစက်နေရာတော့တိတ်ထူးချမဟုတ်ဘူးပေါ့ဒီမက်ကလေးကမေးတယ်ဟိုတသားရိုက်မဲ့အချိန်မှာမေးတဲ့ပါစစ်ချင်တာပေါ့နော်အဲသူကအဲ့လိုမျိုးသူလှုပ်လို့တဲ့အချိန်မှာအမေကိုလည်းအနားမှာရှိစေချင်တယ်အဲ့ဒီဆန္ဒလေး
တော့တယ်ဆန္ဒကြိုးရိုးပဲယူတော့တာပါနော်အာ तू อ่ะ तू ရဲ့ဟိုอ่ะပေါ့ तू ဖြစ်ရတဲ့ तू ကိုလုတ်ခွတ်ပေးထားတယ် तू ဘယ်လောက်တိလုံနိုင်လဲပေါ့နော်အဲ့တော့ तू အဲ့မှာစဉ်းစားတယ်ဒါတွေကမကောင်းဟိုတွေကကောင်းတယ်အဲ့လိုမျိုးပေါ့ဖြစ်တဲ့ဟာလေးပေါ့တချို့ဟဲ့ကြတော့လဲဟိုမဆက်စီမှာလာအဲ့ရခါကြတာ तू မသိဟာလေးမေးတာပေါ့နော်ဖြစ်တော့မြန်မာရဲ့ရည်ရင်းမှုတချို့ तू သိမသိဘူးလေအဲ့ဒါချွေးကြမဟုတ်တာဒါဒါလို့ရှိခုလို့ဆိုမစင်မပြေအဲ့လိုမျိုးပေါ့နော်ကိုပြပြပေးတာရှိရဲ့အဲ့သူကစဉ်းစားပြီးတော့မုန်းနေလည်းနဲ့သူတိုင်မင်းပြီးကလုတော့တာပဲပြည့်ပြဆိုတာသူဒန်တော့အများကြီးလည်းသူမကြိုက်ဘူးပြည့်ဆိုတာဟိုပါပေါ့ဒန်တော့အများကြီးပြောရခက်တယ်မဟုတ်ဘူးတဲ့သူကအဲ့တော့ဟိုပါအယူဆသိတော့မတူဘူးပေါ့နော်ဟုတ်အဓိကကတော့ဟိုပါပေါ့ဒန်လို့ရဲ့ဟိုပါပေါ့အဓိကဒန်လို့ပါပဲသူဖေငကူကတဲ့ကဒီကင်မရာဘာညာလားစိတ်ဝင်စားတယ်သူဟိုပါပေါ့အောက်ထိုးရိုက်တာပါလေဝန်သားပါဆိုတိတ်ပြီးတော့အထွေထူးတိတ်အပြောင်းနဲ့တိတ်မရှိဘောနော်ဒီမဲ့တသားကြတော့လိုင်းတင်နေပါလေကြာသူကအနောက်တုံးကာလာလေးပါကြည့်တယ်သူတို့လေကြာတော့လေဟိုပါပေါ့အဲသူကဒီဇက်လမ်းမှာဝမ်းနေလားဝမ်းနေဆိုအနောက်ကကာလာဘာရှိတင်တယ်သူကအဲ့ဒါအစားသူတို့မှာအဲ့လိုမျိုးသင်ရတယ်ထင်တယ်လေဒါပဲဆိုဒါပြောရခန်းဆိုအနောက်ကဒါလေးကဟိုပါပေါ့တချို့ဟာမလို့တချို့ကဘာတွေထည့်ရမလဲတချို့ကဟိုလူပဲနော်အိမ်မှာတောင်းမှာရိုက်မယ်ဒါပဲလေသူကမဟုတ်အနောက်ကာလာအနောက်ဟာကိုလဲစဉ်းစားတယ်အဲပြီးတော့ဒီဇန်လကဒီအပျော်ကအပျော်ဆိုရင်ဘယ်လိုမျိုးလဲဒါဟိုဒန်လောက်လေးတိတ်မမြအဲ့လိုမျိုးကြီးပေါ့နော်ဒီမှာကိုလိုတဲ့ဟိုပြိတဲ့တိောက်ပြောနေရတာလေသူကအပြားနဲ့ပူဦးစားပေးတာပေါ့နော်မတူဘူးပေါ့အဲ့ဒါလေးအဲမဆက်ရတာဟိုကြားနေရတာဖေဖေတို့ခေတ်ကမဖြစ်တဲ့ညာဖေဆိုဟိုကလဲဟာငါရက်လို့အကယ်ဒမီတွေရတာပြီအတားပါတော့မတော်ညင်းတာကြားရတယ်။အေးမဆက်တော့ကျင်းနေတယ်။အဓိကကတော့သူ့ဖေရပူကျင်းနေမှာပေါ့။သူတို့ကားရဲဖို့လာတာဟိုဒီသားမရှိခင်ကတည်းကသူတို့ကစီစဉ်ပြီးသားလေ။တသားအကြောင်းပြည့်ချင်းနဲ့သွားပြီးတက်ဆိုင်တာပေါ့နော်။အဲ့ဒါသူ့အတွက်အားတစ်ခုဖြစ်သွားတာပေါ့။ဟုတ်လား။ဒီကိုရီးယားနဲ့နိုင်ငံခြားသားပါတဲ့အတွက်ဒီကလေးကအဆအဆုံးဒီအင်္ဂလိပ်ဘိုင်းမှာတော့ဘာသာပြန်ရတာလေ။ပြီးတော့ဒန်လို့လေအကုန်လုံးကလည်းကလေးကပဲရှားရတယ်။သူကဘယ်လိုနိုင်ငံခြားသားဒီလာတဲ့အတွက်သူကနိုင်ငံဟိုပါပေါ့အင်္ဂလိပ်လိုပဲပြောရမှာဆိုတာအကုန်လုံးကဒီတသားစီကိုတသားလုတ်တာပုံများွားပေါ့နော်ဒီမဲ့ဒရိုက်တာတော့ဈေးမှာမှာပဲထိုးထားတယ်နော်ဒရိုက်တာမင်းတော့မဟုတ်ဘူးမဟုတ်သူ့ရဲ့ရည်ရွယ်ချက်ကမဆက်အထင်ပေါ့နော်သူ့ရဲ့ရည်ရွယ်ချက်ကလည်းသူ့အောက်မှာမရှိစေချင်ဘူးထင်တယ်အဲ့ဒါမင်းသားမမအောင်ဆိုမင်းသားမမအောင်သူကအဲ့လိုမျိုးဖြစ်စေချင်တာလေအဲ့လိုမျိုးပေါ့ဒီမဲ့အကုန်လုံးကတော့ဟိုပါပေါ့တွဲဖက်ဒရိုက်တာအနေနဲ့တော့မြင်နေကြတာပေါ့နော်